စစ်ကောင်စီဘက်ကNLDပါတီဝင်တချို့ကိုတောင်းဆန်းစုကြည်နဲ့တွေ့ခွင့်ပေးခဲ့တာဟာသူတို့လှုပ်ချင်နေတဲ့ရွေးကောက်ပွဲဖြောင့်ပြဖို့အတွက်လို့သုံးသက်တာတွေရှိပါတယ်။တွားတွေ့သူတွေဟာတော်လန်ရေးနဲ့ပြည်သူတွေပေါ်သစ္စာဖောက်တဲ့သူတွေလို့NLDပါတီဘက်ကအပြစ်တင်လိုက်ပါတယ်။ဒီသတင်းကိုထပ်အောင်ပေးပို့ထားပါတယ်ရှင်။ စစ်ကောင်စီဟာပြီးခဲ့တဲ့နိုဝင်ဘာလတုန်းကအန်အဒီပါတီဝင်တချို့ကိုထိန်းသိမ်းခံရတဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တောင်ဆန်းစုကြည်နဲ့တွေ့ခွင့်ပြုခဲ့တယ်လို့နေပြီးတော့ချုပ်ထောင်တိုင်ဝမ်ကပြောဆိုကြပါတယ်။တောင်ဆန်းစုကြည်ဘက်ကတော့လာတွေ့ရတဲ့ပတ်သက်လို့စိတ်ဆိုးခဲ့ပြီးနောက်လာမတွေ့ဖို့ကိုလည်းပြောဆိုခဲ့တယ်လို့ဆိုပါတယ်။လာတွေ့သူတွေဟာတော်တော်များများတော့
န်းစိုးနိုင်ကပြောပါတယ်စစ်ကောင်စီအနေနဲ့ဘလို့ပဲကြိုးစားကြိုးစားအောင်မြင်မှာမဟုတ်ဘူးလို့လည်းဆိုပါတယ်2023မှာစစ်ကောင်စီကဒီကောင်ပွဲမဖြစ်ဖြစ်အောင်လုပ်တော့အဲ့လိုဖြစ်အောင်လုပ်တဲ့အခါမှာ NLD ပါတီလို့နော်ဒီပြည်သူလူထုထောက်ခံမှုအများဆုံးရတာလေပါတီတည်းကမပါဝင်မှုဆိုရင်သူ့ရဲ့ဒီဒီကောင်ပွဲဟာလွတ်လပ်ပြားမြတ်တာလေဒီကောင်ပွဲဖြစ်မှာမဟုတ်ဘူးဆိုတာကဘာကနေပြီးတော့ဝေဖန်ပြောဆိုလာတာတွေဖြစ်နိုင်တယ်လို့သူတို့အနေနဲ့ညီမလေးအဲ့ဒါကြောင့်ဒေါ်ဆန်းစုကြည်နဲ့မတူတဲ့အနေရှိတယ် NLD ပါတီတွေကပုံကတချို့ကိုကျွန်တော်တို့ဒေါ်ဆန်းစုကြည် NLD ပါတီအနေနဲ့ပါဝင်နိုင်မှုအတွက်လမ်းကြောင်းကိုဖွင့်ပေးတာလို့ကျွန်တော်တို့ယူဆပါတယ်မြို့သားဒီမိုကရေစီဖွဲ့ချုပ်ဘက်ကလည်းအခုလိုမျိုးတွေးဆမှုနဲ့ပတ်သက်လို့ပြစ်တင်လိုက်ပါတယ်စစ်ကောင်စီလိုကြတော့တွေ့ခဲ့သူတွေဟာပြည်သူတွေနဲ့တော်လှန်ရေးပေါ်တစ္ဆာဖောက်သူတွေလို့လည်းဖွဲ့ချုပ်ပါတီဘူလောက်ကော်မတီဝင်တို့ကပြောပါတယ်။လောက်ဆယ်ချင်းနေမျိုးကဒီချိန်မှာဗျာမြန်မာနိုင်ငံရဲ့တမိုင်းကြောင်းမှာမြန်မာပြည်သူတွေရဲ့လူပေါ်မှာဒီလောက်ထိဟိုတက်ဖြတ်ညှဉ်းပန်းနှိပ်စက်ပြီးတော့လုပ်တာဘယ်လိုမှမဖြစ်နိုင်တဲ့ဒီရွေးကောက်ပွဲအတွက်ပုံများသွားပြီးပြောတယ်ဆိုရင်အဲ့ဒီလောက်တကယ်နိုင်ငံရေးရဒီကတော်လှန်ရေးပေါ်မှာလုံးဝတစ္ဆာဖောက်တယ်ဆိုတဲ့အဖြစ်မျိုးကိုမစင်စားမိလေရောတလားလို့ပဲကျွန်တော်ပြောချင်တာဗျာ။ဒေါ်ဆန်းစုကြည်ရဲ့ရည်တည်ချက်နဲ့ပတ်သက်လို့မစ္စတာချောင်းတန်နဲ့အမှားပါလိုက်တာလည်းရှိတာကြောင့်စစ်ကောင်စီအနေနဲ့ဘလို့ပဲကြိုးစားကြိုးစားအောင်မြင်မှာမဟုတ်ဘူးလို့လည်းဦးအောင်ကြည်ညွန်ကပြောပါတယ်။ဒီမိုကရေစီရတာကိုခဏတာခံစားခဲ့ရပေမဲ့ဒီမိုကရေစီခွင့်ရေးတွေကာကွယ်ဖို့ခုခံနေကြတဲ့ပြည်သူတွေအတွက်ဒေါ်ဆန်းစုကြည်ဟာဂုဏ်ယူနေတဲ့အကြောင်းမကြာခင်ကမှပြန်လွတ်လာတဲ့စီးပွားရေးပညာရှင်မစ္စတာချောင်းတန်ကနိုင်ငံတကာမီဒီယာတွေမှာဖြေကြားထားပါတယ်။ကျွန်တော်ထအောင်ပါ။